အလုံးမေမင်္ဂလာပါဒီကနေ့တင်ဆက်ပေးမှာကတော့တရေမြမြင်တွေ့နိုင်သူအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ကျွန်တော်ငယ်ငယ်တုန်းကဆိုရင်တောရွာမှာရှိနေတဲ့ကလေးတွေရဲ့တဘာဝအတိုင်းကျွန်တော်အပါအဝင်စမ်းချောင်းတွေမှာရေကစားရတာကိုကြိုက်နေတတ်ကြတယ်ဖြစ်ရှင်တော့ ထိုးနေ့မှာကျွန်တော်တို့တငယ်ချင်းတစုဟာရွာနောက်ဘက်မှာရှိတဲ့တောင်ကြီးနားကရှောင်းမှာရေသွားကူကြတယ်ရေကူးတဲ့သူကကူရေကစားတဲ့သူကကစားနေကြစဉ်ကျွန်တော်တို့အထဲကတငယ်ချင်းတယောက်ပျောက်သွားခဲ့တယ်ကျွန်တော်တငယ်ချင်းတွေကထိုင်လန့်ကုန်တာပေါ့ပျောက်သွားတဲ့တယောက်ကိုဝိုင်းရှာကြတယ်အချိန်ကြီးကြာလာတဲ့အထိရှာမတွေ့တဲ့ခါမှာတော့သေသွားပြီလို့ထင်ကတောင်ကြီးနားမှာရှိနေတဲ့ကယ်ဆယ်ရေးစခန်းကိုသွားက
ရဲကရှောင်းတရှောက်ကိုဝိုင်းချကြတယ်။မိသား20ခန့်အကြာမှာတော့ကလေးတွေတော်တော်များများရေကစားနေတာကိုထူးဆန်းစွာနဲ့တွေ့လိုက်ရတယ်။ပို့ပြီးတော့ထူးဆန်းတာကထိုကလေးတွေကိုတခါမှမမြင်ဘူးပဲ။ကလေးတွေရဲ့မျက်နှာတွေကြည်ရတာကလည်းဝမ်းနည်းနေတဲ့ပုံပေါ်ပြီးသူတို့အလွန်ပျော်ရွှင်နေတဲ့ပုံစံတွေနဲ့ရေကစားနေကြတာကိုကျွန်တော်အကြောင်းသားငေးကြည့်နေစင်ပါပဲကျွန်တော်အဖွဲတွေကပျောက်သွားတဲ့တယောက်ကိုထုံကလေးအဖွဲထဲမှာတွေ့လိုက်ရတယ်ဒီတော့ကျွန်တော်တို့အော်ဟေခါကေစရီသမားတွေပျောက်သွားတဲ့တငယ်ချင်းကထုံကလေးတွေထဲမှာရှိနေကြောင်းလက်ညှိုးထိုးကအရှက်ပြနေပြီမေကေစရီသမားတွေနဲ့ရွာသားတွေကကျွန်တော်ကိုထူးဆန်းစွာကြည်လာလေတယ်ကျွန်တော်ထက်ခါကလေးအုပ်စုရှိတဲ့နေရာကိုညွန်ပြနေစင်ပါပဲပျောက်သွားတဲ့ကျွန်တော်တငယ်ချင်းရဲ့အလောင်းကရေပေါ်မှာဘောလုံးပေါ်နေတာကိုတွေ့ရတော့မှလူတွေအလုံးဟာအလောင်းအားပြေးစေကြတော့တယ်ဆောင်းနာကကျွန်တော်တွေ့ခဲ့ရတယ်ရေကစားနေကြတဲ့ကလေးတွေကိုလည်းမတွေ့ရတော့ဘူးဒီတော့မှကျွန်တော်တို့တငယ်ချင်းတစ်ဖွဲ့လေထိုအလောင်းနာကိုပြေးကငိုယုံမအပါဘာမှမတတ်နိုင်တော့ဘီမမက်ရရထိုနေ့ဟာကျွန်တော်အတွက်ပထမဦးဆုံးကြုံရခြင်းဖြစ်ပြီးတော့ထိုနေ့မှစပြီးတော့ထိုကဲ့သို့ပဲအလားတူထူးဆန်းတဲ့အဖြစ်ပြက်တွေကိုလည်းကျွန်တော်အသက်6နှစ်ကနေပြီး23နှစ်ထိတိုင်အောင်နေ့တိုင်းလူလူကြုံတွေ့နေခဲ့ရပါတယ်ထို့သို့ကြုံတွေ့ရတိုင်းလေကျွန်တော်အတွက်ဘလောက်တောင်ခက်ခဲရဆိုတာပြုံးမပြနိုင်လောက်အောင်ပါပဲ။ဇာပနာရှာတဲ့နေ့ကျွန်တော်မိခင်ကညဘက်တွေမှာအထိတ်တလန့်ရှိမှဆိုရင်နာကြောင့်ကျွန်တော်ကိုပြီးမလိုက်ပြီ။ဒီတော့အမဖြစ်သူနဲ့ကျွန်တော်တီဗီကြည့်ရင်ကြံခဲ့တယ်။ကျွန်တော်တို့တီဗီကြည့်နေစင်မှာပဲအင်းရှိကနေအော်ခေါ်တန်ကိုကြားလိုက်ရတယ်။အမဖြစ်သူကလည်းဘသူလဲဆိုတာသိရဖို့အိမ်ရှိသူပြေးသွားတယ်။ဒီနေရာမှာတခုပြောချင်တာကတော့တကယ်တော့အမဖြစ်သူဟာဒီမနက်ကမှမြို့ကပြန်လာခြင်းဖြစ်တဲ့အတွက်ကျွန်တော်တငယ်ချင်းတယောက်ရင်းနှစ်ပြီးသေတဲ့အကြောင်းပဲသိတယ်။ဘသူသေတယ်ဆိုတာကိုတော့မသိဘူး။ကျွန်တော်ကဘာရင်မဟုတ်ပဲအမဖြစ်သူနောက်ကိုလိုက်သွားကကြည့်လိုက်တဲ့အခါမှာတော့ကျွန်တော်ရှန့်ရှိမှရှိတယ်ကုကုပင်ကြီးအောင်နာမှာလူတယောက်မတည့်ရနေတာကိုတွေ့လိုက်ရတယ်ထိုလူကတခြားသူတော့မဟုတ်ပါဘူးတနေ့ကမှရင်းနှစ်ပြီးတော့တည်ဆုံသွားတဲ့ကျွန်တော်တငယ်ချင်းပဲဖြစ်ပါတယ်မျက်နှာကတော့အရှောင်ကျနေပြီတကူလုံးကဆူရွှဲလို့နေတယ်ကျွန်တော်မှကြောက်လန့်ပြီးအိမ်ထဲပြေးဝင်ဖို့လုပ်နေပေမယ့်ဘာကြောင့်မှမသိကျွန်တော်ရှေ့တောက်တွေကကြွမရပြီလက်တွေမှလည်းလေးလံနေပြီးတော့ကျွန်တော်ကြည့်မိလိုက်တဲ့နေရာကိုမျက်လုံးကအကြည့်လွယ်လို့မရဘာမှလှုပ်လို့မရပဲတငယ်ချင်းတည်ဆုံတဲ့နေ့ကကြုံခဲ့ရတဲ့အဖြစ်အပျက်တွေနဲ့တင်ကျွန်တော်မှထိတ်လန့်နေရပြီဒီနေ့လည်းနောက်ထပ်ကြုံတွေ့ရပြန်တော့ကျွန်တော်ထိတ်လန့်နေရသည့်အဖြစ်ကိုဘယ်လိုပြောပြရမှန်းတော့မသိတော့ပြီတည်ဆုံသူတငယ်ချင်းအားကြည့်နေစင်ပါပဲတခါမှမတွေ့ဘူးတဲ့ကလေး၅ယောက်ဟာပေါ်လာပြန်တယ်ထုံကလေး၅ယောက်စလုံးကတရွတ်ကလေးတွေကပျော်ရွှင်နေကြပြီးတရွတ်ကလေးတွေကငုံနေကြတယ်
တချို့ကတော့ဝမ်းနေနေကြတဲ့ပုံပေါ်တယ်။သူတို့၅ယောက်ထဲမှာမအကြီးဆုံးလို့ထင်ရတဲ့သူတစ်ယောက်ကိုကျွန်တော်ကြည့်မိလိုက်တဲ့အချိန်မှာတော့ထို့သူကကျွန်တော်ကိုပြုံးပြလာတယ်။သူပြုံးပြလာတဲ့အပြုံးကကျွန်တော်ကိုပိုလို့ပင်တုန်လှုပ်စေပါတယ်။အခုလိုမြင်နေရတာတွေကကျွန်တော်တယောက်တည်းဖြစ်နေပြီးအမဖြစ်သူကကျွန်တော်အိမ်ထဲမဝင်ပဲအပြင်မှာမတ်တက်ရက်နေတာကြာနေပြီဖြစ်လို့ဟဲ့အထက်မဝင်သေးဘူးလားဘာရက်လုံတာလဲကြောင်တောင်တောင်နဲ့ထို့သူဆိုကကျွန်တော်လက်ကိုလှောက်ခါပြောမှာကျွန်တော်ငကိုအတိုင်းပြန်လှုပ်လို့ရတော့တယ်နောက်တော့ကျွန်တော်လဲငိုယူကအမဖြစ်သူအားစောနကမြင်တွေ့ခဲ့ရတာတွေကိုပြောပြနေပြီမေအမဖြစ်သူကလေဘာမှနားလည်ပုံမပေါ်ပြီကျွန်တော်ငိုနေစင်မှာပဲတေဆုံးသူတငယ်ချင်းရဲ့ဇာဝနာပွင့်အပြီးမှပြန်လာကြတဲ့မိဘတွေကိုတွေ့တော့အမဖြစ်သူကိုပြောပြခဲ့တဲ့အတိုင်းကျွန်တော်မြင်တွေ့ခဲ့ရတာတွေကိုပြောပြလိုက်တော့တယ်အမေကတော့စိတ်မကောင်းတဲ့မျက်နှာနဲ့ကျွန်တော်ကိုကြည့်ကဖះဆင်ကပရိတ်ကျိုးကိုယူပြီးကျွန်တော်လေပင်မှာဆွဲပေးရင်ဒီညတော့အမေတို့နဲ့အိတ်လိုက်တော့လက်ပြန်ကြတော့ရွာဦးကျောင်းကဖုံဖုံစီကိုတွားလျှောက်ကြတာပေါ့ထို့သူဆိုကကျွန်တော်ကိုနှစ်သိမ့်ပေးခဲ့တယ်မနှက်မူလင်းတော့မိဘနှစ်ပါးရင်ကျွန်တော်ရဲ့အမဖြစ်သူရဲ့မိသားစုတွေရွာဦးဖုံကြီးကျောင်းကိုတွားခဲ့ကြတယ်ဖုံဖုံစီကိုရောက်တော့လက်အုပ်ရှိကကြော့နေစင်ပါပဲမင်းတို့ဘာတွေသွားလှုပ်လာပြန်ပြီလဲဒီကိုလုံးလဲဆိုရွှဲနေတာပဲအဆမရှိအဆုံမရှိကျွန်တော်တို့ဘာမှမပြောရသေးခင်ပါပဲထို့သူပြောလာတော့အားလုံးကအံ့ဩသွားကြကတယောက်မျက်နာတယောက်ကြည့်ပြီးကျွန်တော်ရဲ့အမေကစတင်ပြီးတော့ဖြစ်ချောင်းကုံစင်ကိုပြောပြကဖုံဖုံကနေပြီနင်တို့ကမိဘတွေမဟုတ်ဘူးလားမိဘတွေဖြစ်ပြီးတော့ကိုသားသမီးကိုဘလို့ဖြစ်လို့ရေနဲ့ပေးကစားရတာလဲ။နင်တို့တွေဒီမှာနေတာဘလောက်တောင်ကြာနေပြီလဲ။အဲ့ဒီနေရာအကြောင်းကိုမသိကြဘူးလား။အဖေနဲ့အမေတို့ကတယောက်မျက်နာတယောက်ကြည့်ပြီးတဲ့နောက်အဖေကတော့အာကျွန်တော်အခုမှသတိရတယ်။ငါကလည်းဘာလို့အဲ့ဒီအကြောင်းကိုမစဉ်းစားမိရတာပါလဲ။ထို့သူပြောပြီးဖုံဖုံဘက်ကိုလှဲကကျွန်တော်တို့ဘာလို့သိင်လဲ။အခုကိစ္စကိုဖြေရှင်းနိုင်ဖို့နီးလန်းရှိပါမလားဒီတော့ဖုံဖုံကတည်သွားတဲ့သူရဲ့မိဘတွေကိုထိုးရှောင်းมาသွားကသူ့သားရဲ့ဝိညာဉ်ကိုထိုးနေရာကနေသွားခေါ်ခိုင်းပြီးထိုးဝိညာဉ်ကျွလို့သွားရလေအောင်အမြအတန်းပြေးဖို့ရန်ဖြစ်ပါတယ်ဒီတော့ကျွန်တော်မိဘတွေကတည်သွားတဲ့ကျွန်တော်တငယ်ချင်းမိဘတွေစီကိုသွားပြီးအကြောင်းဆုံးကိုပြောပြခါမနှက်ဖြံကိုကျွန်တော်တငယ်ချင်းတည်သွားခဲ့တဲ့ရှောင်းနေရာအနားကိုသွားဖို့ရာအတွက်ချိန်ဆလိုက်ကြတော့တယ်ချိန်ဆလို့အပြီးအိမ်ပြန်ရောက်လာချိန်မှာတော့အမဖြစ်သူကအဖေအဲ့ဒီနေရာကဘာဖြစ်ခဲ့လို့လဲဒီတော့အဖေကစေကျော်တက်အရွယ်တုန်းကကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေကိုအစရှိလာတော့တယ်လွန်ခဲ့တဲ့အနှစ်30လောက်ကထိုးရှောင်းနာမှာဆဲဆောက်ဖို့အတွက်စီမံကိန်းတစ်ခုရှိခဲ့တယ်။ဆဲဆောက်မှာဖြစ်တဲ့အတွက်မြေကျွန်းတွေတူကြရတယ်။သူပီးသားမြေတွေကိုတခြားနေရာမှာသွားပုံထားကြတယ်။ဖြစ်ရှင်တော့အဲ့ဒီနေ့ကဆဲဆောက်နေကြတဲ့အလုသမားတွေထဲက3ယောက်ရဲ့ကလေးတွေဟာသူတို့ဖခင်ရဲ့အလုကိုလိုက်လာခဲ့ကြပြီးမြေကြီးတွေပုံထားတဲ့နေရာနာမှာစော်ကစားနေကြတယ်။မြေပုံတွေကကြည်တော့ကလေးတွေကစားနေကြတာကိုမမြင်ရပြီ။တွင်းတွေကမြေကြီးတွေတည်လာတဲ့ကာသမားကလည်းထိုကလေးတွေကစားနေတာကိုမတွေ့ပဲကလေးတွေကစားနေကြတဲ့နေရာမှာမြေကြီးတွေကိုပုံရှာလိုက်တော့တယ်။အဲဒီနောက်တော့ကလေး၃ယောက်ဟာအရှင်လက်လက်မြေမြုပ်ခံလဲရသလိုဖြစ်သွားရတော့တယ်။ဒီအဖြစ်အပျက်တွေဖြစ်ပြီးတဲ့နောက်မှာတော့ထိုနေရာနီးနားမှာပဲနောက်ထပ်ကလေးနှစ်ယောက်ဟာရေနှစ်သေဆုံးကြပြန်တယ်။ကေစီသမားတွေကလေးနှစ်ယောက်ရဲ့အလောင်းကိုတွေ့လိုက်ရရှိမှာတော့ကလေးနှစ်ယောက်ဟာတယောက်လက်ကိုတယောက်တင်းကျစွာဆုပ်ကိုင်းထားလေတယ်။တခါတလေဆိုရင်တော့လမ်းသွားလမ်းလာသူတွေဟာထိုနေရာနားကဖြတ်သွားစဉ်ကလေးနှစ်ယောက်လက်တွဲကလမ်းလျှောက်နေတာကိုတွေ့ရလေရှိတယ်။ဒီလိုနဲ့နှစ်တွေကြာလာတော့လူတိုင်းဟာထုံကလေးတွေသေးပြီးနောက်ထပ်တဘောကပြန်ဝင်စားကြပြီလို့တောင်ယုံကြည်ကထုအချောင်းတွေကိုမိထားလိုက်ကြတယ်။ဒါပေမဲ့လူတိုင်းယုံကြည်ကြသလိုဖြစ်မလာပဲထုံကလေးတွေရဲ့ဝိညာဉ်တွေကထုံနေရာနားမှာရှိနေသေးတာပဲဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တွေးမိတာကတော့ကျွန်တော်တို့တွေ
ထိုနေရာမှာရေသွားခုခဲ့ကြတာအလုံးပေါင်း၈ယောက်ရှိပြီတည်သွားတာကဘာဖြစ်လို့ကျွန်တော်တင်ငယ်ချင်းတယောက်တည်းဖြစ်နေရတာလဲပေါ့နောက်တနေ့မနက်မှာတော့ကျွန်တော်တို့တွေရှိန်ဆိုထားတဲ့ရှောင်းနေရာကိုသွားခဲ့ကြတယ်ထိုနေရာကိုရောက်တာနဲ့ဖုံဖုံကရှောင်းသားမှာရှိတဲ့တစ်သားနတ်စင်ကလေးစီကိုဦးတည်သွားခဲ့တယ်။ထိုတစ်သားနတ်စင်ကလေးရဲ့အောက်ဖက်နားမှာပလွေကဲ့သို့အရှောင်းလေးတစ်ခုရှိတယ်။ဝိညာဉ်တွေကိုမြေတားဖို့အမျှအတမ်းမပေးခင်ထိုနေရာအားရှင်းလင်းဖို့ကပိယအားခိုင်းစေလေတယ်။ကပိယကြီးကတော့ဖုံကြီးမိတ်နဲ့အတိုင်းထိုနေရာကိုရှင်းလင်းနေစင်မှာပဲဖနက်အစ်စ်တရံကိုတွေ့ခဲ့တယ်။ထိုဖနက်အစ်စ်ကတော့တရားမဟုတ်ပဲတည်ဆုံသွားတဲ့ကျွန်တော်တငယ်ချင်းရဲ့ဖနက်ပဲဖြစ်ပါတယ်။တငယ်ချင်းတည်ဆုံသွားတော့ကလည်းသူ့ရဲ့ဖနက်ကိုရှာမတွေ့ပြီ။ထိုနတ်စင်အားရှင်းလင်းပြီးတဲ့နောက်မှာတော့ဆုတောင်းမြတ်တာပို့တာခါအမြအတန်ပေးဝေပြီးတဲ့နောက်အလုံးပြီးစီးသွားချိန်မှာတော့ကိုနေရာကိုပြန်ကြပြီ။နေ့လေတနားရီခွဲလောက်မှာတော့ကျွန်တော်အဖေနဲ့အမေကိုဖုံဖုံကရွာဦးကျောင်းကိုလာခဲ့ဖို့ရာအတွက်ပြောလေတယ်။ရွာဦးကျောင်းကိုရောက်ပြီးတဲ့နောက်မှာတော့ဖုန်ကြီးကမိလာလေတယ်။ကျွန်တော်တို့ရှောင်းသားမှာရှိနေစဉ်ထိုကလေးဝိညာဉ်တွေကကျွန်တော်တို့အနာမှာဝိုင်းနေကြပြီ။သူတို့ဘဝကိုကျွလွတ်အောင်လုပ်ပြီးမလုပ်ပေးနိုင်ရင်အခုလိုမျိုးပဲနောက်ထပ်လူတွေတည်နေအောင်မှာပဲလို့ပြောလေတယ်။တငယ်ချင်းတည်ဆုံရခြင်းကလည်းထိုကလေးဝိညာဉ်တွေကိုမလေးမဆပြုကသူတို့ရဲ့နတ်စင်နေရာမှာဖနက်အားရှုထားခြင်းကြောင့်ဖြစ်လေတယ်။ဒီတော့ဖုန်ကြီးကဖုန်ကြီးเจ้าမှာကလေးဝိညာဉ်တွေအတွက်ရည်စူကအလူအတန်းတွေပေးပြီးသုံးရက်တိတိမေတ္တာပို့တာရမယ်။အားလုံးပြီးသွားရင်တော့ရည်ဆက်ချပေးရမှာဖြစ်ပါတယ်။ဖုန်ဖုန်အကြံပေးတဲ့အတိုင်းလှုပ်ဆောင်ပြီးနောက်ပိုင်းမှာတော့ကလေးဝိညာဉ်တွေကိုနောက်ထပ်ဘယ်တော့မှမတွေ့ရတော့ပြီ။ဒါပေမဲ့တခြားဝိညာဉ်တွေကိုတော့တွေ့နေရတဲ့အတွက်ကျွန်တော်ရဲ့စိတ်အရှိနေကစိတ်ချမ်းမာရေးစေယုံကိုအမြဲတမ်းလှူလှူသွားနေရတယ်။တခြားလူတွေအမြင်မှာတော့ကျွန်တော်ဟာယူနေတဲ့သူတယောက်လိုမြင်ကြတယ်။အခုလိုမျိုးနာနာဘာဝလောကသားတွေကိုမမြင်ရအောင်ဘယ်လိုလုပ်ရမလဲ။ယခုဖတ်နေတဲ့သူတွေထဲမှာလေကျွန်တော်အခုလိုမျိုးဖြစ်နေရကနေပျောက်ကင်းအောင်ကူညီပေးနိုင်မယ်။ဆရာသမားဖုန်းတော်ကြီးများအားတည်တဲ့သူရှိခဲ့ရင်ကျွန်တော်အားအကြံဉာဏ်ပေးပါရန်တောင်းခံအပ်ပါတယ်။